ရုပ်ရှင်လောကကနေအနာယူနေရတဲ့အကြောင်းရင်းမှန်ကိုရင်ဖွင့်လာတဲ့ဘိုးချဖြူခင်အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်ဘိုးချဖြူခင်ကတော့တော်လက်တဲ့အမှုရာနဲ့တရုတ်ဆောင်ကောင်းနာရီအကြောင်းပရိသတ်တွေအားပေးချစ်ခင်မှုတွေကိုရရှိလာခဲ့တာပါ MRTV 4ဇလန်တွဲတွေနဲ့အနုပညာလောကတွေကိုဝင်ရောက်လာခဲ့တာဖြစ်ပြီးစိုင်းမိုင်ဆိုတဲ့ကာရက်တာနဲ့လူသိများခဲ့ပါတယ်နောက်ပိုင်းမှာတော့ရုပ်ရှင်စကားကြီးတွေကိုလည်းဝိုင်းရတယုတ်ဆောင်တွေနဲ့တွဲဖက်ရိုက်ကူးလာရပါတယ်လူသိများလာတဲ့အချိန်မှာပဲဘိုးချဖြူခင်ကအကိုထုံးနဲ့လက်ထပ်သွားခဲ့တာပါရွှေထွေးများစွာပိုင်ဆိုင်တဲ့အကိုထုံးနဲ့အိမ်အောင်ကြပြီးမကြခင်မှာပဲတားလေးတယောက်ကမှပိုင်ဆိုင်လိုက်ပြီးဖြစ်တာကြောင့်အနုပညာလှုပ်တဲ့နဲ့ဝေးကွာနေခဲ့တာပါမင်းသမီးတော်တော်များများဟာအိမ်အောင်ကြကလေးမွေးပြီးရင်အောင်အချိန်တစ်ခုရောက်ရင်အနုပညာလှုပ်တဲ့ပြန်လှုပ်တတ်ကြပါတယ်ဒါပေမဲ့လေဘိုးချဖြူခင်ကအနည်းပညာအလုပ်တွေကိုပြန်မလုပ်တော့ဘဲနေနေခဲ့တာကြာပြီဖြစ်တာကြောင့်ပရိသတ်တို့ကထင်ရကိုစီနဲ့ဝေဖန်တာတွေလည်းရှိပါတယ်။အိမ်အောင်ကြာပြီနောက်ပိုင်းမှာခန္ဓာကိုယ်ကလည်းအရင်ကနဲ့မတူတော့ဘဲဝိတ်တက်သွားခဲ့တာဖြစ်ပါတယ်။တချို့ကလည်းဘိုးချဖြူခင်ကိုခေါ်ရိုက်တဲ့သူတွေမရှိတော့တာကြောင့်ဇကားတွေပြန်မရနိုင်တော့တာဆိုပြီးနမယ်ဖြတ်ပြောဆိုတာတွေရှိပါတယ်။ဘိုးချဖြူခင်ကိုတိုင်းကလည်းမင်းသမီးလောက်ခဲ့စီအခါကအနှံခံရတာတွေနဲ့နေရာမပေးတာတွေခံရတယ်ဆိုပြီးတစ်ခါကပြောဆိုထားခဲ့ဘူးပါတယ်။ဘိုးချဖြူခင်ဆိုရင်ဝေဖန်ခြင်းကြတာကြောင့်စကလုံးမျိုးစုံနဲ့ဝေဖန်နေကြတဲ့အပေါ်မှာရုပ်ရှင်လောကကနေအနာယူနေရတဲ့အကြောင်းရင်းမှန်ကိုရင်ဖွင့်ပြောဆိုလာခဲ့ပါတယ်။ဘိုးချဖြူခင်ကအများထင်ထားသလိုစကားခေါ်ရိုက်မဲ့သူမရှိတာကြောင့်အနာယူနေရတာမဟုတ်ဘဲသားဖြစ်သူကြောင့်ဖြစ်ပါတယ်။ဘိုးချဖြူခင်ရဲ့သားလေးဟာငါးလသားအရွယ်သားရှိနေတာဖြစ်တာမို့မိခင်ရင်ခွေနဲ့သာနေရမယ့်အရွယ်မျိုးဖြစ်နေပါတယ်။တာဝူလေးလေးဖြစ်တာကြောင့်ဘိုးချဖြူခင်ကမျက်စိရှိကနေအပြောင်းမခံနိုင်ဖြစ်နေရသလုံးအခြားသူတွေထိမ့်ပေးတာမျိုးဆိုရင်လည်းစိတ်မချပါဘူး။သူမကိုယ်တိုင်သာထိမ့်ကြောင်းခြင်းပြီးသားလေးရဲ့ကိစ္စအားလုံးကိုလုပ်ပေးချင်တာပါ။ဇကားရိုက်ကူးရေးတွေလုပ်ရပြီဆိုရင်လည်းသားလေးနဲ့ညာရေးခွဲရမှာမျိုးတွေရှိလာနိုင်တာကြောင့်ဘိုးချဖြူခင်ကဇကားတွေပြန်မရိုက်ချင်သေးပါဘူး။သားဖြစ်သူနဲ့တညခွဲရရင်အောင်ငိုချင်နေတဲ့အတွက်တယောက်ဆောင်ပြန်လို့ဖို့ကတော့လက်တလောအတွင်းမှာဝေးကွာနေစေအရာတစ်ခုဖြစ်နေအောင်မှာပါဒီလိုအကြောင်းအရာတွေအကြောင်းဘိုးချဖြူခင်ကဇကားတွေပြန်မရိုက်နိုင်သေးဘူးဆိုပေမဲ့လည်းတချင်းတွေကိုတော့ဆက်လုပ်သွားဖို့ရှိပါတယ်တချင်းဆိုရတာဝါသနာပါတာကြောင့်ကိုပိုင်တချင်းတွေကိုလည်းမချခဏဆိုသလိုလုပ်လို့ရှိပါတယ်အခုနောက်ပိုင်းမှာတော့တချင်းဆိုပိုင်းကိုပိုအားစိုက်ထုတ်သွားတော့မှာပါဘိုးချဖြူခင်ကအခုဆိုရင်ကလေးမေတယောက်ဖြစ်နေပြီဖြစ်သလုံးစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လဲဖြစ်နေပါပြီ။သူမတို့ဇနီးမောင်နဲ့ဖွင့်လှစ်ထားတဲ့ PK ထွန်းစိန်ရွှေရတနာဆိုင်ကြီးကလည်းဒီနေ့တခြားအောင်မြင်လာပြီးဝယ်သူတွေများလာနေတာဖြစ်ပါတယ်။မင်းသမီးတယောက်အနေနဲ့ရုပ်ရှင်လောကကိုပြောင်းဝင်ဖို့မဖြစ်နိုင်သေးဘူးဆိုပေမဲ့လည်းရုပ်ရှင်ထုတ်လုပ်ရေးကြီးထောင်ပြီးညနေသည့်တယောက်ဆောင်တွေကိုမြေတောင်မြောက်ပေးတော့မှလည်းဖြစ်ပါတယ်။မိသားစုကြောင့်မို့ဇကားတွေပြန်မရိုက်ကူးနိုင်တော့တဲ့ဘိုးချဖြူခင်အပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းခွန်မမာပြပြခဲ့ပါအောင်နော်တ िश ွပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ